ကျွန်တော်အခုဒီနေ့ခရုံနီခံတပ်ဖိတ်ကြီးကျွန်တော်တို့တပိတ်စေကြောင်းရောက်လာတဲ့အကြောင်းကတော့ကျွန်တော်နှစ်ချက်ရှိတယ်လို့ပြောရအောင်နော်အဲပထမတစ်ချက်ကတော့ကျွန်တော်တို့ဒီနန်ဝင်ရက်ွက်အတွင်းကိုအနက်ကဝင်ရောက်ပြီးတော့သူတို့စီးနှင်းမှုတွေလုပ်တယ်ကျွန်တော်တို့ရဲ့ရဲဘော်ရဲဘိုင်းကြီးအဲကိုချော်ဖြူရဲ့အိမ်မူဝင်ပြီးတော့စီးနှင်းမှုတွေလုပ်ခဲ့တယ်ပေါ့နော်ကျွန်တော်တို့မှာနေရာတိတ်မကြံတော့ပါဘုံရမျိုးထဲမှာကျွန်တော်တို့တပိတ်လှူရှားမှုတွေအတွက်ကိုပေါင်ကတစ်နေ့တစ်နေ့ကျင်းတဲ့ကျင်းအောင်သူတို့ဘက်ကဒီမျိုးမျိုးတုံးပြီးတဲ့အခါကျတော့ဖန်တီးတိဆောက်ပါအဲ့တော့ကျွန်တော်တို့ဒီကနေ့ပြန်ဒီခန္ဓာကိုရောက်လာတယ်နောက်တစ်ချက်ကတော့ဒီပြန်ဒီခန္ဓာဟာကျွန်တော်တို့အတွက်အဓိကပင်မခန္ဓာကြီးဖြစ်ပါတယ်ကျွန်တော်တို့ရဲ့ခုခံကာကွယ်ရေးဌာနချုပ်စခန်းလို့ပြောရင်လည်းမမှားပါဒီခန္ဓာကြီးမှာကျွန်တော်ရဲ့ defense အဖွဲ့များကညီကုံများဟာသူတို့ရဲ့အသက်တွေအချိန်မရွေးကြီးစံထိမှန်ပြီးတော့ကြာဆုံးသွားနိုင်တယ်ဆိုတဲ့ဟာတိတိကြီးနဲ့ရဲရွာအတွင်းကိုအကြပ်ဖတ်တောင်းတသူတွေဝင်ရောက်စီးနေတဲ့စီးနေမှုမလွယ်ကူအောင်ဒီထိတ်ကနေပြီးတော့ခုခံကာကွယ်ပေးနေကြတာဖြစ်ပါတယ်။အဲ့ဒီအတွက်ဒီရှေ့တန်းကနေပြီးတော့အသက်ကိုမငယ်ဘဲနဲ့တိုက်ပွဲဝင်ပေးနေကြတဲ့ကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေကိုအားပေးဖို့အတွက်လည်းကျွန်တော်တို့ဒီနေရာကိုတပိတ်စက်ကြောင်ရအောင်ခြိတက်လာကြတာဖြစ်ပါတယ်။ဆောစောကကျွန်တော်မေးသလိုပဲကျွန်တော်တို့ပင်ပန်းကြတာတွေရှိပါလိမ့်မယ်။ထိတ်ကိုက်ကြေကွဲစရာတွေရှိပါလိမ့်မယ်။ဒီတစ်ပြင်ဒီလမ်းဟာကျွန်တော်တို့အတွက် favorite much လာ3ရက်နေကစတင်ပြီးတော့နာကြီးစရာတွေခြေခွဲဝန်းနေစရာတွေအင်းနဲ့ခဲလမ်းတစ်ခုဖြစ်ပါအခုတော့ကျွန်တော်တို့အဲ့ဒီနာကြီးစရာတွေခြေခွဲဝန်းနေစရာတွေကိုကျွန်တော်တို့ရဲ့မခံကျင်စိတ်ခံမြင်းစိတ်တွေနဲ့ပေါင်းဆက်ပြီးတော့ခံတတ်တစ်ခုဖြစ်တည်ဆောက်ပြီးတော့ပြန်လည်တိုက်ပွဲဝင်ပြီးဆက်နွှဲနေကြတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့မိဘပြည်သူများအနေနဲ့အခုချိန်မှာကျွန်တော်တို့အဆက်အသွယ်တွေလည်းတော်တော်များများပြတ်တောက်နေကြပြီဒီကနေ့မနေ့ကစပြီးတော့ကျွန်တော်တို့ Wi-Fi Internet တွေကိုလည်း Wireless တွေကိုပြတ်တောက်လိုက်ပြီကျွန်တော်တို့ Fiber Internet တွေလောက်ပဲအသုံးပြုလို့ရတဲ့အခြေအနေမျိုးဖြစ်သွားပါကျွန်တော်ငကူကတော့မှကျွန်တော်တို့ဖုန်းနဲ့အင်တာနက်အသုံးမပြုရတဲ့အချိန်မှာမြို့နယ်ကျွာနဲ့အဆက်ပြတ်တာမျိုးတွေမြို့ပေါ်ကလူတွေအချင်းချင်းမှာတော့မှသတင်းချက်လက်ပြတ်တောက်တာမျိုးတွေကြုံနေရတဲ့အချိန်မှာရှေ့လျှောက်ကျွန်တော်တို့ဒီထက်ပိုပြီးတော့သတင်းချက်လက်စီစဉ်မှုအားနည်းတော့မှဖြစ်တဲ့အတွက်ကျွန်တော်တို့ပေါ်လာဟာလာတွေသတင်းမှားတွေတိတိယနဲ့တမင်ဖြန့်နဲ့စိုက်ပွားပုံစံမျိုးတွေကိုကျွန်တော်တို့ကြုံတွေ့ရပါတယ်။ဒါတွေကိုကျွန်တော်တို့မိဘပြည်သူတွေအနေနဲ့ကြံ့ကြံ့ခိုင်ခိုင်ဆိုင်ဆိုင်ဖို့အမြဲတမ်းရှိကြပါတယ်။တရင်တစ်ခုကိုကျွန်တော်တို့ကြုံရကြားရတဲ့အချိန်မှာကြားလိုက်ရတယ်ဆိုပြီးတော့အလွယ်တကူကိုကလိုင်းမော်တင်တာမျိုးမလုပ်ခင်းနဲ့အခုတော့ကျွန်တော်တို့လိုင်းတိတ်မတုံးရတဲ့ခါကျဖုန်းနဲ့ပေါ့နော်။ဖုန်းနဲ့ဘယ်နာကတော့ဗားတဲ့ဘယ်နာကတော့ဗားတဲ့ဘသူကတော့ပြောတာတဲ့အဲ့လိုမျိုးပြောတဲ့တရင်မှာကျွန်တော်တို့အချက်လက်ခံယူမှုမရှိဘဲနဲ့တရင်တွေကိုအလွယ်တကူမဖြန့်ဝေကြဖို့အမြဲတမ်းရှိကြပါတယ်။အကယ်၍ပို့ဖို့တယောက်ယောက်ကဖုန်းဆက်ပြီးတော့တရင်ပေးလာတယ်ဆိုရင်တော့မှပေးတဲ့သူကိုတရင်ချက်လက်ဆုံးအောင်ပြန်ပေးပါသူကိုယ်တိုင်မြင်လာလားဒါမှမဟုတ်သူ့ကိုဘယ်သူကပြောတာလဲပြောတဲ့သူဟာဘယ်လောက်ထိယုံကြည်စိတ်ချရတဲ့အခြေအနေရှိတယ်နောက်ပြီးတဲ့အခါမှာသူပြောလိုက်တဲ့သတင်းစကားရဲ့ယုံကြည်ရှိမှုဖြစ်နိုင်ပြီမဖြစ်နိုင်ဒါမျိုးတွေကိုစုံစမ်းပါသူတယောက်ထဲနဲ့မလုံလောက်ဘူးဆိုရင်တခြားအဲ့ဒီသတင်းဖြစ်ပေါ်တဲ့နေရာမှာနှီးစက်တဲ့နားမှာရှိတဲ့ကိုယ့်ရဲ့အသိမိတ်ဆွေတွေကိုဖုန်းနဲ့ဆက်သွယ်ပြီးတဲ့အခါကျဒီသတင်းကိုအတိပြုနိုင်ကိုစူးစမ်းဒီလိုပုံစံမျိုးနဲ့ကျွန်တော်တို့ဟာသတင်းချက်လက်စီစဉ်မှုအားနည်းနေတဲ့အချိန်မှာတောင်မှပဲကျွန်တော်တို့သတင်းသူသတင်းမှားတွေကြောင့်အထူးကအကြံဆုံးတွေများများဖြစ်နေခြေတွေမျိုးကိုကျွန်တော်တို့ကာကွယ်တားဆီးရမှာဖြစ်ပါတယ်။ဒီသတင်းသူသတင်းမှားတွေကြောင့်ကျွန်တော်တို့ဆက်သွင်းချေပေးဆက်ရတဲ့အခြေအနေမျိုးမဖြစ်အောင်မိဘပြည်သူတို့တယောက်ချင်းစီကကျွန်တော်ရဲ့နားတွေကိုသိချဆွင့်ရမယ်။ပြီးရင်ကျွန်တော်ရဲ့နှုတ်ခမ်းတွေ၊ရှားတွေ၊ပါးစပ်တွေကိုကျွန်တော်တို့ကောင်းကောင်းအလုပ်ပေးရမှာ။သတင်းတစ်ခုကိုကြားတာနဲ့ဘယ်သူကတော့ဘယ်လိုပြောတယ်တဲ့ဆိုပြီးတော့အလွယ်တကူဖြန့်ဝေတာမဟုတ်ဖိနေ။သတင်းချက်လက်ရဲ့မှန်ကန်တိကျမှုကိုကျွန်တော်တို့သိချရင်းမြစ်လိုက်ပါပြီးတဲ့အချိန်မှာမှဒီသတင်းချက်လက်ကိုဖုန်းနဲ့ကိုယုံကြည်စိတ်ချရတဲ့သူကို5ယောက်ဖြင့်5ယောက်6ယောက်ဖြင့်6ယောက်ဒီလိုမျိုးအချင်းချင်းပြန်ပြီးတော့ရှောင်းကိုဖြန့်လိုက်တဲ့5ယောက်ကနေနောက်ထပ်5ယောက်5ယောက်စီဒီလိုဆက်ပြီးတော့သတင်းချက်လက်ပြန်ပွားသွားပြီးတော့ကျွန်တော်တို့သတင်းအချက်လက်ဘာဖြစ်နေလဲမြေပြင်မှာဘာဖြစ်နေလဲဘယ်လိုကြုံတွေ့နေရလဲဆိုတဲ့အခြေအနေတွေကိုကျွန်တော်အားလုံးသိနေမှာဖြစ်ပါတယ်အထူးသဖြင့်တော့ကျွန်တော်ဒီခန္ဓာနားမှာရှိကြတယ်ကျွန်တော်တို့မြေကောင်မောင်များဟာတော်တော်များများအင်တာနက်လိုင်းရကြတဲ့အခြေအနေမရှိပါဘူးအခုတော့ကျွန်တော်တို့မထူးတော့ဘူးပေါ့နော်အိမ်ထဲမှာနေလဲကျွန်တော် internet line ရဖို့မလွယ်တော့ဘူးဒီခန္ဓာမှာရှိနေတဲ့ internet line မရနိုင်ဘူးဒီအတွက်ကျွန်တော်တို့ဟာဖုန်းနဲ့ဆက်သွယ်သတင်းပေးကြတဲ့သတင်းချက်လက်တွေအင်မတန်အရေးပါလာကိုပေးလိုက်တဲ့သတင်းတစ်ခုသတင်းချက်လက်တစ်ခုကြောင့်လူတွေအများကြီးရဲ့အသက်အနေထိခိုက်သွားနိုင်တယ်လို့ပဲကိုပေးလိုက်တဲ့သတင်းချက်လက်တစ်ခုကြောင့်လူတွေရဲ့အသက် OA စီးစိမ်ထိခိုက်မဲ့အခြေအနေကလည်းကာကွယ်ပေးနိုင်ပါဒီဆုံးနှစ်ဖက်ကိုကျွန်တော်တို့တေချာနားလည်သဘောပေါက်ပြီးတဲ့အခါကျတော့သတင်းချက်လက်တွေကိုစနစ်တကျစီစစ်သုံးသပ်ကြဖို့တည်းအထူးပဲမြစ်တာရဲ့ခံမှာဒီသတင်းချက်လက်တွေကမြေပြင်မှာတိုက်ပွဲဝင်ကြရတဲ့ရဲဘော်တွေကအင်မတန်အရေးကြီးလို့ဖြစ်ခွင့်နောက်တစ်ခုကတော့ကျွန်တော်တို့ဒီ
လမ်းပတ်ဝန်းကျင်မှာရှိနေကြတဲ့မိဘပြည်သူများနဲ့တချို့မိဘပြည်သူများကတော့ဒီနားပတ်ဝန်းကျင်မှာနေတာမဟုတ်တော့လေပဲဒီခန္ဓာကိုနေတူကလာပြီးတော့ကျွန်တော်ရဲ့ရှေ့တန်းတိုက်ပွဲဝင်နေကြတဲ့ရဲဘော်တွေကိုနေ့စဉ်နဲ့များလာပြီးစောင့်ရှောက်ကြတယ်ဖိမကြတယ်စားစရာနဲ့ရေအားအစလိုအပ်တာလေးတွေဖြည့်ဆည်းပေးကြတဲ့မိဘပြည်သူများကျေးဇူးအထူးတင်ကြောင်းပြောလို့ရဖြစ်ပါတယ်ကျွန်တော်တို့ဟာတကယ်ပဲကျွန်တော်တို့ဟာတော်ဆန်းစုကြည်ပြောခဲ့တဲ့အတိုင်းကိုထူပူထနိုင်ရတော့ဆိုတာတကယ်အစ်စ်အခုချိန်မှာကျွန်တော်ရဲ့ပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်ကိုကာကွယ်စောင့်ရှောက်ရမယ်စစ်တပ်ပြီးပြည်သူကိုရန်သူလိုသဘောချပြီးတဲ့အခါကျတော့အပြင်းအထန်ချိန်မုံးဖို့ကြိုးစားနေတဲ့အချိန်မှာကျွန်တော်ပြည်သူအချင်းချင်းပဲသူ့လဲရင်ကိုထူကိုလဲရင်သူ့ထူဆွဲပုံစံမျိုးနဲ့ကျွန်တော်ရှေ့ဆက်တိုက်ပွဲဝင်ရမှာဖြစ်ပါတယ်။နောက်ရက်တွေအတွက်လည်းကျွန်တော်ကြိုတင်ပြီးမေတ္တာရက်ခံချင်တာကကျွန်တော်တို့လည်းအချိန်မီဝင်ရောက်ဖန်ဆီးခံရနိုင်တဲ့အချိန်ရှိပါနေ့စဉ်နဲ့များပါသွားပြီးကျွန်တော်ကမနေ့ကဆိုတော့တရင်ကကျွန်တော်လက်မတင်လေးတွေလွတ်သွားတယ်လွတ်သွားလို့ကျွန်တော်နေတဲ့နားအိမ်တဲ့အိမ်ကိုကျွန်တော်မီးရှို့ခဲ့တယ်ဆိုပြီးတရင်တွေဒီလိုမျိုးတွေဖြန့်ညာရှိတယ်ဆိုတော့ဒီလိုတရင်ချက်လက်တွေထွက်လာတဲ့စဉ်းစားကြည့်ရင်တော့ကျွန်တော်လည်းကိုယ်ခန္ဓာကိုမနှဲတယ်ပြီးတော့ကြော်ဖတ်ပြေးလွားနေရတာဒါမဲ့သူတို့ဘက်ကလည်းသူတို့လောက်ဆရာရှိတဲ့အတိုင်းတရင်မှားတွေဖြန့်တယ်ဆိုတော့ဒီလိုတရင်ချက်လက်တွေကြားတဲ့အချိန်တိုင်းမှာလည်းကျွန်တော်တို့ကအလွယ်တကူမတုံ့လှုပ်မိပါဘူးစိတ်အားတွေမယောမိပါစေနဲ့ကျွန်တော်တို့ဟာအကယ်၍ကျွန်တော်တခုခုဖြစ်သွားတယ်ဖန်ခံရတယ်ကျွန်တော်တို့တပိတ်ကော်မတီကလူတွေကြာဆုံးသွားကြတယ်ဖန်စီခံလိုက်ရတယ်ဒီလိုအခြေအနေမျိုးတွေကြုံနေဆိုရင်တောင်မှကျွန်တော်တို့ဟာကိုမင်းကိုနိုင်ပြောခဲ့တဲ့တွဲတိုင်းမှာစကောင်းပါတယ်ဆိုရင်စကားတိုင်းပဲကျွန်တော်တို့ကကိုတက်နိုင်တဲ့နည်းနဲ့ရသလောက်ကျွန်တော်ရှေ့ဆက်ပြီးတော့စိတ်အောင်စုကိုအာနာဖီဆံမှုအတွက်မြစ်တရားခတ်တိုက်တွန်းချက်ပါစီဒီအမ်လုပ်နေတဲ့ဝန်ထမ်းတွေအနေနဲ့စီဒီအမ်ကိုဆွဲမလျှော့ဘဲနဲ့ဆက်လုပ်ပေးကြပါစီဒီအမ်လုပ်နေတဲ့ပြည်သူဝန်ထမ်းတွေကိုလည်းမိရပြပါပြည်သူများကတက်နိုင်သလောက်ဝိုင်းဝန်းကိုခင်မပေးကြပါဒီလိုနဲ့ကျွန်တော်တို့ CRPH ဥစားမှုနဲ့ကျွန်တော်တို့ခုဆိုရင်မနေ့က Federal Democracy ပဋိညာပေါ်ထွက်လာပြီးအဲ့မှာကြာပြင်ရပ်ပိုင်းတွေမှာကျွန်တော်အမျိုးသားညီညွတ်ရေးအစိုးရဆိုတာပေါ်လာပါလိမ့်အဲ့ဒီအစိုးရဟာစင်ပြိုင်အစိုးရမဟုတ်ပါဘူးကျွန်တော်တို့ရဲ့တရားဝင်အစိုးရဖြစ်လာပါတယ်ဒီတရားဝင်ကျွန်တော်တို့ရဲ့တရားဝင်အစိုးရကိုစင်ပြိုင်အန်တုတဲ့အစိုးရကမင်းအောင်လိုင်ဥဆောင်တဲ့စစ်ကောင်စီဖြစ်ပါတယ်အဲ့ဒီအတွက်မိဘပြည်သူများနဲ့ပြည်သူဝန်ထမ်းများအနေနဲ့နောက်ကျွန်တော်တို့မုံရမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်ကြီးများလူကုန်တံများအနေနဲ့ဘယ်သူ့ဘက်မှဘယ်သူ့ဘက်ကနေရက်မှလဲဓမ္မနဲ့အတ္တမကျွန်တော်တို့လွန်ဆွဲတဲ့တိုက်ပွဲမှာဘယ်မှာရက်မှလဲဆိုတော့တမိုင်းမှကြောက်တင်ရတော့မယ်အချိန်ရောက်လာပါလိမ့်မယ်ကျွန်တော်တို့တောင်းရန်သူအကြမ်းဖက်စစ်အုပ်စုဘက်ကနေရက်ဒီမလားဒါဆိုရင်ခမည်းတော်တမိုင်းကိုကျွန်တော်တို့ကဒီကဘာတည်တဲ့အချိန်ကျွန်တော်တို့မုံရမြို့ကနေဒါကိုမှတ်သားထားရလိမ့်မယ်စစ်အုပ်စုကိုစစ်ပနတ်ကိုငုံရပြီးတဲ့အခါကျဒလန်လုတ်ပြီးတော့မိဘပြည်သူတွေရဲ့အသက်အိုးအိမ်ကိုနှောက်ယှက်ပေးဖို့ကြိုးစားသလားခမားတို့မိသားစုအတိုင်းဝိုင်းတစ်ခုလုံးကိုကျွန်တော်တို့မုံရလူထုကနေပြီးတော့မြေမြေမှတ်ထားပြီးတော့တစ်ချိန်မှကျွန်တော်တို့ဒီဟာအတွက်ကိုရန်ကျွေးကျွန်တော်တို့ပြန်ပြီးတော့ဆက်ရမယ်အနေထားရှိပါတယ်ဒီလိုပဲကျွန်တော်တို့ပြည်သူအစိုးရလို့ကျွန်တော်တို့ပြောကြတဲ့မျိုးသားညီညွတ်ရေးအစိုးရပေါ်လာတဲ့အချိန်မှာပုံစံမျိုးမျိုးနဲ့အာဏာပိဆန်တဲ့နိလန့်တွေကိုအမျိုးသားညီညွတ်ရေးအစိုးရကဥဆောင်ဆောင်ရွက်ပါဖက်ဒရယ်အာမေအစရှိတဲ့လုပ်ငန်းစဉ်အသီးသီးကိုလည်းကျွန်တော်တာဝန်ရှိတဲ့ခေတ္တဝန်ကြီးများကနေပြီးကြိုတင်ထုတ်ပြန်တာပြီးဖြစ်ပါတယ်။အဲ့ဒီအတွက်မိဘပြည်သူများအနေနဲ့အမျိုးသားညီညွတ်ရေးအစိုးရကခေါ်လိုက်တဲ့လှုပ်ရှားမှုပုံတံတိုင်းမှာအားလုံးကတညီတညာနဲ့လိုက်ပါဆောင်ရွက်ကြအောင်။တရင်ချက်လက်ကျွန်တော်တို့အားနည်းနေတဲ့အချိန်တွေဖြစ်တယ်ဆိုရင်တော့မှပဲကျွန်တော် messenger တွေကနေတဆက် CRPH ကတော့ဗာပြောလိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရကတော့ဗာပြောလိုက်ပါတယ်။ဘယ်နည်းပရမတော့ဘုံရမှာပါလို့ရတယ်လို့အရင်ကျွန်တော်တို့ silent strike လုပ်တင်ရလောက်ရလိမ့်မယ်လို့အပ်တယ်ဆိုရင်ကျွန်တော်တို့လမ်းပေါ်တပိတ်တိုက်ပွဲတွေထွက်ရင်ထွက်ရတယ်ပုံစံမျိုးမျိုးနဲ့ကျွန်တော်တို့ဆက်လုပ်ကြမယ်လှုပ်ရှားမှုတွေမှာအားမလျော့ဘဲနဲ့စိတ်ဓာတ်မကျကြဘဲနဲ့ကျွန်တော်တို့ဆက်တက်ရမှာဖြစ်ပါတယ်တေချာပြန်စဉ်းစားကြည့်ပါကျွန်တော်တို့ဒီတိုက်ပွဲရှုံးသွားပြီဆိုရင်ကျွန်တော်တစ်သက်လုံးဒီစစ်ဖက်နောက်ကနေရုန်းခတ်ဖို့လွယ်တော့ပါအခုကျွန်တော်ရဲ့တနိုင်ငံလုံးကဗမာတိုင်းရင်းသားလူများစုအားပေးထောက်ခံတဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ဖို့ကြိတ်ကြည့်ပါပါတီရဲ့အဓိကခေါင်းဆောင်ပိုင်းတွေအကုန်လုံးကိုလှုပ်လို့မရအောင်အကုန်လုံးဖန်ဆီးထိန်းသိမ်းထားတယ်။အပြင်မှာရှိနေတဲ့သူတွေကလည်းလောက်ရတန်ရတိတ်ခတ်တဲ့အခြေအနေချင်းတွေမျိုးကိုဖန်တီးထားတယ်။ဒေါ်ဆန်းစုကြည်ကိုယ်တိုင်ကိုပင်တည်ရဲ့အာဂရိလိုက်စားမှုလိုမျိုးပုံမှန်တွေများကြီးနဲ့နိုင်ငံတော်အာဏာကိုအတ္တမရယူတယ်ဆိုတဲ့ပုံမှန်မျိုးတွေဒီလိုပုံစံမျိုးတွေနဲ့သူတို့ဟာတစ်သက်လုံးဟိုဖန်ဆီးထိန်းသိမ်းထားပြီးတော့ NLD ရဲ့နိုင်ငံရေးမျက်နှာစာကိုဖျက်ဆီးဖို့အတွက်ကြိုးစားနေတာဖြစ်ပါတယ်။ဒါမဲ့ဒီနေရာမှာကျွန်တော်တို့က NLD တခုတည်းအတွက်တော့တိုက်ပွဲဝင်နေတာမဟုတ်ဘူး။သို့တော့လက်ရှိအချိန်မှာတော့ဗမာလူများစုအတွက်တော့ကျွန်တော်တို့အားလုံးကလူများစုကလုံခြုံထောက်ခံတဲ့ခေါင်းဆောင်တွေဒေါန်ဆန်းစုကြည်ကမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဖြစ်တယ်။ဒါကိုသိတဲ့အတွက်အကြမ်းဖက်တောင်းရန်သူစစ်အုပ်စုတွေ NLD နဲ့ဒေါန်ဆန်းစုကြည်မပါသောနိုင်ငံရေးအခွင့်အရေးကိုရှေ့ဆက်ပြီးဖန်တီးဖို့ကြိုးစားပါလိမ့်မယ်။အခုဆိုကျွန်တော်တို့ပြောခဲ့တဲ့အတိုင်းပဲ
ဟိုလူတို့ကမထောက်ခံနဲ့ရွေးကောက်ပွဲမှာမဲဝင်ပြိုင်တဲ့အချိန်မှာကျွန်တော်တို့ဟိုမဲဆန္ဒရှင်တွေရဲ့ကျွန်တော်တို့ဆန်ရကန်လုံးတော်ကြိတ်အောင်ထောက်ခံမဲမရခဲ့တဲ့နိုင်ငံရေးသမားတွေသမိုင်းမရှိတဲ့ကလေးကဝနိုင်ငံရေးသမားတွေကိုစစ်ကောင်စီထဲမှာထည့်ပြီးတဲ့အခါကျတော့ NLD ကလွှဲရင်ကြံတဲ့အင်အားစုတွေနဲ့စစ်တပ်နဲ့ဟာတဘာတည်းရှိပါတယ်ဆိုတဲ့ပုံစံမျိုးကိုဖန်တီးနေတယ်။ပြီးရင်မြန်မာနိုင်ငံရဲ့ရွေးကောက်ပွဲစနစ်ကိုသူတို့ပုံစံပြောင်းပါလေ။ပုံစံပြောင်းပြီးတဲ့အခါကျလူလူကမထောက်ခံတော့လည်းပဲလွှတ်တော်ထဲမှာဝေပုံကြထိုင်ကုန်နေခွဲယူလို့ရတဲ့အင်ဂျင်မျိုးဖန်တီးလိုက်မယ်။ထိုင်းနိုင်ငံမှာလွှတ်တော်ထဲမှာစစ်တပ်ကနေပြီးတော့50ရာခိုင်နှုန်းကျော်ယူထားတဲ့အခြေအနေမျိုးကိုထပ်ပြီးဖန်တီးပါလေ။ကျွန်တော်နိုင်ငံမှာအခု25ရာခိုင်နှုန်းပဲယူထားတဲ့အခြေအနေကနေ25ရာခိုင်နှုန်းထပ်ပိုတဲ့အခင်းကျင်းတစ်ခုကိုသူတို့ဖန်ပြပါလေ။အဲ့ဒီအတွက်80ကျုံလာရတဲ့နိုင်ငံရဲ့အခင်းကျင်းနိုင်အတွက်လည်းမိဘပြည်သူများကအစင်းနဲ့ရှေ့စင်လို့ကျွန်တော်တို့အာမမခံနိုင်ပါဘူး။ကျွန်တော်တို့တတ်နိုင်သမျှတော့ကျွန်တော်တို့အသားမခံရအောင်ကျွန်တော်မကြဆုံးအောင်ဒီလူတို့လှောက်ရှားမှုကနေကျွန်တော်တို့မပြတ်ပတ်အောင်ကျွန်တော်အတတ်နိုင်လို့စူးစမ်းတာ။တို့တော့အခြေအနေတွေဟာနေလားညလားကျွန်တော်ပြောလို့မရတဲ့အခြေအနေဖြစ်တဲ့အတွက်ကျွန်တော်တို့တွေမရှိကြတော့ဘူး။ debate comedy ကလူတွေမရှိကြတော့ဘူးဆိုရင်တော့မှမိဘပြည်သူများကတတ်နိုင်တဲ့နေလားနဲ့ရလာနီလန်နဲ့စစ်အာဏာကိုပြန်ဆန်ရပါကျွန်တော်တို့ရဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့ဦးဆောင်မှုနောက်ပိုင်းတနည်းရလိုက်ပြီးတော့ဒီတိုက်ပွဲကိုနိုင်အောင်တိုက်ပစ်ရဒီတစ်ချိန်မနိုင်ဘူးဆိုရင်ကျွန်တော်တို့တွေရဲ့အနာဂတ်တွေတော့ပါ2021ဆိုရင် January လလောက်မှာကျွန်တော်နိုင်ငံအတွက်အင်မတန်အခွင့်အလမ်းကောင်းတွေပွင့်လန်းနေတဲ့ကာလဖြစ်တယ်ကျွန်တော်လူငယ်တွေအတွက်ကျွန်တော်အနာဂတ်တွေတိတ်ကိုတောက်ပရမယ့်အချိန်တွေကိုကြုံနေရတဲ့အချိန်ပါကျွန်တော်ရင်ဝါကိုခဏနဲ့တက်ပေါက်ခံလိုက်ရတယ်လို့ဒီစစ်အာဏာတွေကပေါက်ပေါက်လာနေတာဖြစ်တယ်ဒီအတွက်ကျွန်တော်တို့အနာဂတ်ကိုကျွန်တော်ပြန်ရယူရနိုင်မယ်ကျွန်တော်လိုချင်တဲ့တိုင်းပြည်ကိုကျွန်တော်ကိုလက်တည်နဲ့ပုံရံပြန်ပြီးတော့ထုတ်စစ်တိဆောက်ကြရမှာဖြစ်ပါတယ်အဲ့ဒီအတွက်မိဘပြည်သူများအနေနဲ့ဆက်လက်တမာကြပါအားတင်းထားကြပါစိတ်ကမကြကြပါနဲ့ရတဲ့နီလန်းနဲ့ကျွန်တော်တို့အာဏာပြန်ဆန်ပြီးတော့ဒီတိုက်ပွဲဆုံးတဲ့အချိန်စစ်အာဏာရှင်ချုပ်ငင်းအောင်အပိဓာတ်တိုက်ပွဲဆင်နွှဲကြပါလို့ကျွန်တော်တိုက်တွန်းနေတဲ့မိကုန်းချုပ်ချက်ပါ